ကဲဟိုတနေ့ကတင်တာကတစ်မျိုးအဲ့တုန်းကကျွန်တော်3.9တင်လိုက်တာနောက်တော့ရှမိတ်တွေများကြံသွားမှာဆိုလို့နောက်တော့ကနန်းကောင်းလေးတစ်ခွက်ထပ်ပြမှာပေါ့နော်အဲ့တော့ကျွန်တော်ကဒီမြင်းငုံခွက်လေးတွေ196တို့3.9ခွန်3.44ကူတွဲမဲ့ကနန်းပေါ့အဲ့တော့ဒီမြင်းငုံခွက်လေးတွေဘယ်လိုများအတွက်တုံးလို့ကျွန်တော်လိုက်ကြည့်လိုက်တဲ့အခါကျတော့ဒီလိုလေးဗျဒီအပေါ်ကကိုးခါကြောင့်ဒီရှစ်နဲ့ဒီတစ်နဲ့လန့်ကိုးတာလိုလေးကိုးခါကြောင့်ဒုတိယတစ်ခါမှလည်းအဲ့တိုင်းပဲဒီ3.9ခွန်မှာဒီကိုးခါကြောင့်3နဲ့9နဲ့လန့်ကိုးတာတခါတတိယခွက်မှာလည်းအဲ့လိုပဲဒီ6ခါကြောင့်ဒီ6နဲ့3နဲ့လမ်း6တာအခုအဲ့ဆိုကျွန်တော်တို့ကဒီပေါက်ကတ်ရောက်ကတ်မှာ4ခါကြောင့်3ထိပ်နဲ့1ထိပ်နဲ့မှာကျွန်တော်တို့4မှာအဲ့လိုလေးပြည့်သွားတာတခါခါကိုဘယ်လိုယူလဲဆိုတော့ဒီအပေါ်ကနောက်နှလုံးပေါင်း9နဲ့ဒီရှစ်နှလုံးပေါင်း30နဲ့ဆိုရင်9ဖြစ်တာဒီမှာလည်းကြည့်လိုက်ဒုတိယကမှာနောက်နှလုံး6နဲ့ရှစ်နှလုံး9နဲ့ဆိုရင်လည်း9တာပဲတတိယကမှာလည်းနောက်နှလုံး1နဲ့ရှစ်နှလုံး4နဲ့ဆိုလည်း9တာပဲအဲ့ဒါကျွန်တော်တို့ကဒီမှာနောက်နှလုံး1နဲ့ရှစ်နှလုံး4နဲ့မှာ9မှာအဲ့ဒါကျွန်တော်တို့က3ခါမှ4တာအဲ့တော့1300သွားအဲ့တော့အပိတ်ကလေးကလည်းသူကထူးခြားပြန်ရောဗျာဘလို့တော့ဆိုတော့ဒီဟောပေါ့ကလင်နာကလေး4ရက်တိုက်ဘလို့လဲဆိုတော့ဒီမှာတော့ဒီအပေါ်က3လုံး839ဆိုတဲ့3လုံးခွန်ရဲ့ဒီနောက်ပိတ်6ရဲ့ပေါင်းရင်9နဲ့6နဲ့ပေါင်းတော့3ဒီ300အဲ့တော့ဒီ300အောင်ဒီနှလုံးဒီ3လုံးခွန်နဲ့6ပိတ်နဲ့မှ3တာအဲ့လိုပဲဒီမှာဒီ3ညရအောင်ဒီ3လုံး3ရယ်ဒီခွန်နောက်ပိတ်ရယ်မှ3ညဒီ3ညရတယ်အဲ့တော့ကျွန်တော်တို့ဒီ2ရအောင်ဒီ3လုံးပေါင်း8ရယ်63 18ရယ်8ရယ်ဒီ4နောက်ပိတ်ရယ်ပေါင်းမှဒီ2ရတာဗျာအဲ့ဒါကျွန်တော်တို့ကဒီ6ရအောင်3 5 4ဆိုတဲ့2ရယ်4နောက်ပိတ်ရယ်မှကျွန်တော်တို့က6ရမယ်ဒီ6ရ1 3 4တပေါက်တည်းထွက်လာအဲ့ဒါလေးပြောခြင်းလို့အဲ့တော့ဒီကနန်းတွေကလည်း2 3 4 5 6မထိရမပေါက်ဘူးဆိုတော့ဒီကောင်လေးကလည်းကောင်းနေပြန်တာပါပဲအားကြောင့်မလို့ဒုတိယတစ်ဖိုင်အနေနဲ့ဒါမိတ်ဆွေများအတွက်ကြံသွားမှာဆိုလို့တင်ပေးလိုက်တာအားလုံးမင်္ဂလာပါပေါက်ကြပါစေ